ဒီရှိခိုးသူဆောင်းမြော်မန်ဆော့ဒေါ်ရတော်တက္ကေဆာကာရဝါကောင်းမှုဒီကံစေတနာတို့ကြောင့်လိဒါပိတံရမခတ်တေကိနုနေကြတိတာဖြစ်၏မိမိတို့အလိုရှိအပ်တောင်းတအပ်သောသူတို့ပစ္စံငါရဲ့လာရည်ပြဝချင်းကဲ့သို့တလုံးတော်ဝတဲ့ပြေဆုံးကြပြီလေဘဘုန်လေးဘန်တို့ကြောက်ကြောင်းအချင်းကောင်းကို ဘောထက်မှာလင်းချင်းခန်းနေတဲ့အချိန်မှာမြစ်ကိုလှမ်းတွေ့နေရတယ်ဘောထက်ကနေဆိုတော့မြစ်ကိုလှမ်းတွေ့ရတယ်အမြင့်ထမ်းမှာဥပဇင်းလေးတွေရေဆော့နေကြတယ်ရေကစားနေကြတယ်တသရတဝကရဟန်းတွေလို့ခေါ်တယ်ငငယ်လေးတွေပဲရှိသေးတယ်
သူတို့ကအသက်20မပြည့်ဘဲနဲ့ယဟန်ခံလာတဲ့ကလေးတွေပဲဒီနေ့ခမကတော့ယဟန်ဆိုလို့ရှိရင်အသက်20ပြည့်မှယဟန်ခံရတာလေအသက်20ဆိုတော့အရွယ်ရောက်နေပြီပေါ့နော်ဇောဝင်းကာလတုန်းကမြတ်စွာဘုရားကအသက်ကန့်သက်ချက်မထားဘူးယဟန်ဝတ်တာလေအဲ့မှာကလေးလေးတွေကမိဘနှစ်ပါးမိဘတွေကဘယ်လိုတွေးလဲဆိုတော့မတော်သားလေးတွေမတော်မရှိတဲ့နောက်ပိုင်းမှာချမ်းချမ်းသာသာနဲ့ဘယ်လိုများနေထိုင်ရမလဲလို့စဉ်းစားတယ်လူလောကမှာနေမယ်ဆိုလို့ရှိရင်အလုပ်တွေလုပ်ရမယ်လीအလုပ်တွေလုပ်ရမယ်ဆိုသူသားတွေပြင်မဲ့မယ်ပေါ့နော်လူတွေကတွေးပုံပေါ့လူတွေတွေးပုံမတော်သားလေးလူလောကမှာနေရမယ်ဆိုလို့ရှိရင်အလုပ်တွေလုပ်ပြီးပြင်မဲ့ရမယ်ဘုန်းကြီးတွေဆိုတာဘာမှလုံးမလုပ်ပါဘူးသူတို့ပြန်လာတော့ဘုန်းကြီးတွေကိုသူတို့ပြန်ဝင်တရားဘုန်းကြီးတွေဆိုတာဘာမှမလုပ်ဘူးသူများလူတာကိုစားလေလုံးမိုးလုံးကြောင်းပါနေအလုံးချမ်းသာလိုက်တာဘုန်းကြီးတွေသီလတမာတိပညာတွေကျင့်တာကိုသူတို့မမြင်ဘူးလေလူတွေမကျင့်နိုင်တဲ့သီလတွေဘုန်းကြီးတွေထိနေတာကလေဒါကိုသူတို့မမြင်ဘူးဝိပဿနာတရားတွေကိုလူဆက်ပြအထုံးနေကြဒါတွေသူတို့မမြင်ရေနာကတော့အလုံးချမ်းမလုပ်ရဘူးသူများတွေလှူတယ်လေလုံးမုန်းတော့အောက်မှာနေရဒါပဲသူတို့မြင်တာပေါ့ပြီးတော့မိမနှစ်ပါးကစဉ်းစားတယ်မအားလို့ခလေးတွေမအားလို့မရှိတဲ့နောက်ပိုင်းမှာအေးအေးဆေးဆေးနေရမယ့်နေရာရွေးကြစမ်းဆိုတော့အဲဆိုဘုန်းကြီးဘုရားကိုသွားတွေ့တယ်ဘုန်းကြီးဘုရားကောင်းတယ်နော်ဒါကြောင့်မအားလို့သားတွေကိုဘုန်းကြီးဘုရားပေးရမယ်ဆိုပြီးတော့သူတို့ကကျန်သမားဒီပညာတွေကိုကြင်ကြံစေခြင်းလို့ဘုန်းကြီးကိုခိုင်းတာမဟုတ်ဘူးလူ့ဘဝမှာနေရင်အလုံးချမ်းနေလောက်အောင်မှာဆိုလို့ဘုန်းကြီးကိုခိုင်းတာနော်ယူရချက်တွေကယူရချက်တွေကမကောင်းအဲ့ဒါနဲ့အဲ့ဒီကလေးလေး18ယောက်ရှိတယ်ကစားကောကစားဖို့ကစားဖက်တွေကအားလုံးပေါင်းကလေး18ယောက်အဲ့ဒီကလေး18ယောက်လုံးကိုသာသနာဘုံကိုသွင်းလိုက်တယ်အဲ့ဒါကကိုရင်မဟုတ်ဘူးသူကယဟန်တွေကိုခွင့်ပေးတယ်ဘုရားကလေအဲ့တော့ငငယ်လေးမရှိသေးတဲ့ကလေးတွေအဲ့ရဟန်းဝင်လာသတ္တမန်လေးဦးဇင်းပုဆိုင်ကလေးတွေဖြစ်နေတာကိုရင်ဝင်ရမယ့်အရွယ်မှာကိုရင်မဟုတ်ဘဲနဲ့သူတို့ကရဟန်းဝင်နေကြတာအရန်ငယ်ပါသေးတယ်နော်အတိညာနဲ့နေတယ်ပဲကလေးတွေဆိုတော့ဆိုတော့အဲ့ဒီဦးဇင်းလေးတွေပေါ့နော်အဲ့ဒီကလေးတသေးလေးဦးဇင်းလေးတွေကမြေထဲမှာဆင်းပြီးဆော့နေကြတာရေချိုးတာမဟုတ်ဘူးနော်ဆော့နေတာရေထဲမှာအဲ့တော့ဘယင်ကြီးကလှမ်းတွေ့တယ်ဘယင်ကြီးလှမ်းတွေ့တော့လေဗျာကြီးကိုလှမ်းဆလိုက်တယ်လေဗျာကြီးကတန်ဃာတို့တွေကိုအလုံးချညုံမန်းတည်တော့လေဗျာကြီးတဲ့ဟိုမာလေးတဲ့လေဗျာကြီးရဲ့ရဟန္တာကလေးတွေရေဆော့နေကြတယ်ရဟန္တာလို့တိုင်းလိုက်တာနော်လေဗျာကြီးရဲ့ရဟန္တာလေးတွေရေဆော့နေကြတယ်ဆိုတော့အဲ့လိုလည်းပြောလိုက်တယ်ချွဲပြောတာပေါ့နော်ရဟန္တာလေးတွေရေဆော့နေကြတယ်ကြွေးပြောလိုက်တာဒီတော့မိဖုရားကြီးကချက်ချင်းပြန်ပြောတယ်ဖြစ်ထွန်းညာအလုံးကောင်းတယ်ချင်းမင်းကြီးတဲ့ဖြစ်နိုင်ခြင်းရှိတာကတော့မြတ်စွာဘုရားရှင်ဝိနည်းမပြည့်ညက်သေးတာလည်းဖြစ်ကောင်းဖြစ်နိုင်တယ်နော်မိဖုရားကြီးကတော့ဖြစ်နိုင်ခြင်းကိုတွေးပြတယ်ရဟန်းတော်တွေရေမဆော့ရဘူးလို့ဘုရားရှင်ရဲ့ဝိနည်းစိက္ခာမပြည့်ညက်သေးတာလည်းဖြစ်ကောင်းဖြစ်နိုင်တယ်။ဒါကြောင့်ဒီဥစဉ်လေးတွေရေဆော့နေတာဖြစ်တယ်။ဘုရားရှင်ဝိနည်းမပြည့်ညက်သေးရင်ဆော့မှာပဲ။ဒါမှမဟုတ်ရင်လည်းပဲအကြီးဘုရားရှင်ကသာဝိနည်းပြည့်ညက်ပြီးသားဖြစ်ခဲ့မယ်ဆိုရင်လည်းဒီယဟန်လေးတွေမတိလို့ဖြစ်ပါလိမ့်မယ်တဲ့ဟော။နော်။ဒီဘုရားကြီးရဲ့သုံးသက်ချက်နော်။ဘုရားရှင်ဝိနည်းမပြည့်ညက်သေးလို့ရေဆော့နေတာလည်းဖြစ်ခြင်းဖြစ်မယ်။မင်းဒီပြည်ပြည်သားဖြစ်ခဲ့ပေမဲ့လည်းပဲမတိနားမလည်လို့ဖြစ်လိမ့်မယ်နော်မိဖုရားကြီးရဲ့အတွေးလေးအလုံးကောင်းတယ်နော်အတွေးလုံးကောင်းတယ်အဲဒီနေ့ခင်ဗျာလည်းပဲဦးဇနောတရားတော်မှာပြည်ကြီးရောစရာကောင်းတဲ့တန်ဃာတွေလည်းတွေ့ရမယ်ကြီးရောစရာမကောင်းတဲ့ပုဂ္ဂိုလ်တွေလည်းတွေ့ရမှာပဲအဲ့တော့အကုသိုလ်စိတ်ဆိုတာကတော့သူများတန်တယ်မှာဖြစ်တာမဟုတ်ကိုယ်တန်တယ်မှာဖြစ်တာလေကျိုးစရာတွေ့တော့လဲကျိုးတဲ့စိတ်ကလေးတွေဖြစ်ကျိုးစရာမကောင်းတဲ့ပုံစံတွေတွေ့တော့လဲစိတ်ထဲမှာအမျိုးလေးဖြစ်တာပေါ့နော်တ
Isu leh doa ni macam dah boleh, macam mana dia leh macam dah isu leh. Anak orang macam kamu boleh, doa macam dah orang macam kamu boleh. Macam ni orang ni macam ni orang ni luar jawab. Anak belum duit apa leh sura, beli kami biar duit leh. Yang aje wini macam ni ada luar macam kamu macam ni. Pinya bida leh macam ni nama leh macam ni leh sura. Jadi ke mana orang biasa orang wini pinya bida leh, sesuatu macam ni siapa leh. Hebe wini orang Malaysia ni ada pergi urusi leh. Ani kama, udah lo nane ya naga. Tapi hebat tu, show wini nama ni nari sih deh. Show wini mati lo. Ada wini mati lo, udah lo dah bawa lo, udah lo show hari dia nane bini ya deh. Show lo kisah jalan lo ti deh. Ti ya nane lo jual nari sih deh. Ada jalan belum nane atau leh suro. Turu ye, pawon jempol no. Turu cinta gaya deh, sejalan mari, deh hiji dah. Kau sahdi ni saya ada mah. Kau ni ni cawdai, kau yang hang wujud cawdai saya. Apa wujud nanti saya ni? Kau yang hang wujud cawdai kah saya ada mah ni kah? Mesti bi job ya aku soal ni, mesti jauh. Mesti jauh. Kalau kamu sudah mesti, jadi lupa kalau kamu ni lupa tin ni lah. Tiap mesti bi lah saya ada mah ni kah ni. Sudah sudah cawdai ni mah saya ada mah ni kah? Mesti bi saya ada mah ni kurang kah? Wini sih kan ni kau cuma ni lor, kau lari kau yang uzur ni kau, lolo jiluwe lolo jalan teh ni dah ni, ya kan sudah video jiluwe jalan berteh ni dah, pasal kau lolo jalan berteh ni dah, tengah ramai ni le, mati pun ni, no pun ni le pasal makan kamu tengah ramai mati, anu kalau cuma uzur ni kau ni mati jauh, saya tu mari yang masuk mah beli, no, kalau cuma ti ni, sari bari pendol ni, oh dah pasal makan kamu jadi masak kamu ti lah, sih kan saya tu mari pakun ni dia sari lor, cepat lah. Ada orang kan lupa ni lah, jadi ni lah, jadi ni lah. Mesti jauh, tu dia macam tu macam siapa. Adik kahjar orang ni, ni lo, macam jauh kan, ni lo jalan, macam gua kan, ni lo jalan, macam gua ni lo jalan. Aku tu rapsi macam ni pon, aku tu rapsi macam ni. Ini tu lo ni, siapa mari macam mana ni balik ni, dah jero kan, upi kahat bawa thaya mawal ni, no. Mungkin lori di makau ni apa guru itu cipi lagu saya terima doa ni macam ni nama makau dah ada doa aku tu beri, betul ke beri cawu cipi doa aku tu aku tu beri, tu mana kami biaya apa ni, yang aje wini mungkin ni ada lupa cipi macam nama mau di ujian ni ni, mati lupa balik ni nama ni lupa balik ni, tu benci apa senar ni, nama siapa biaya aku. Kita dibidik ni, jangan ni, jilo Yesus ni sura, makau, jinjau siapa makau, kurang ni bawa macam cium, biasa ni, kurang ni macam cium, tapi biasa ni, dibidik ni, lolo yang kau mula senar, jadi kau ya, uzen ni dia gupe, nainu gupe dia, uzen ni dia, tengah kebo, no jinik ke, dan tengah ke, ji tu ke. Ilai deh, siapa yang lo? Tahu pelajar lo kapi ba? Orang di tengah kayu, orang di tengah kayu pelajar lo kapi ba? So, ujian ni dia, kau yang di kat dalam ni, kelih macam ni dalam. Bayangnya ni pun tiu. Ada juga yang, macam pelajar tu kan, macam pelajar. Bayang juga, orang di tengah kayu, kau kaya macam ni pelajar. Tengah kayu, kau kaya macam ni pelajar. Pelajar ni tiu dalam. Ini sama awak ni. Biji ka bermalu, meru ka balu ni dah le, biar kami lain tu. Tapi dulu ka, ni cuma Yesus ni lah biar, beli jauh no. Cikin orang lu dia, jangan yuda le. Aku dah lalu bila beli jauh macam siapa, mana ni bukan, mana ni biar le. Ini kekara muda wara itu boleh apa no, muda wara itu biar le. Cikin orang beli mu, biar biro mana ni biar lah, tapi dulu Yesus ni jah le biar. Kalau biar ka. Kaya cuaca abis dingin lor, ni hanya ramai ni. No, jemah soya tu biar aga ubur ipin jadah le. Adi mah ubur ipin sah jadah le. Ni hanya ramai ni jemah soya. Macam ni cawan mana mak aku? Yekuat mana? Tapi ni yesu le, yekuat mana sih dia? Yekuat mana mak soya? Yekuat lain ada tau biso ramu le, mak soya. Macam ni mah cawan mah? Ye aku kena biso ramu, dong ni jay soya ramu. Lazy bi sorang ni, macam mana saya bukan? Lainnya sorang ni, macam mana? Anak ini belum pernah sorang sorang, apa tenang? Yang orang ini belum sorang.
ရေးဆိုးတဲ့သဘောမျိုးနေနဲ့ရေးကိုရင်လည်းအဘက်တင်နေပေါ့နော်ရေးဆိုးတာကတော့ရတယ်နေထဲမှာစင်ပြီးရေးဆိုးတာအတက်အဲ့လိုမျိုးမဟုတ်ပဲနဲ့အပြောသဘောနေနဲ့ဟတာဒိဗာယလို့ခေါ်တယ်အပြောသဘောနေနဲ့ရေးကူးတန်းဆော့တာလေရေငုတ်တန်းဆော့တာလေချုပ်ပေးတယ်လေဦးစင်းနဲ့ရေးကူးကောင်းသလားလို့ပြီးတယ်ရေးဆိုးတာကရှိုးလို့ရတယ်အဟိုဘက်ကန်းဒီဘက်ကန်းလေမရှိလို့ရေးကူးပြီးကူးတာရတယ်အဲ့လိုမှမဟုတ်ဘဲနဲ့ဆော့တဲ့သဘောအနေနဲ့ရေကူးတာတော့မအဆက်ဘူးနော်ရေကူးကံဒီမှာဆော့ကစားပြီးရေကူးတာမအဆက်ဘူးမအဆက်ဘူးနော်အဲ့ဒါအဲ့ဒီမှာဘုရားရှင်ဝိနည်းပညာတာပဲရဟန်းတော်များရေမဆော့ရဆိုပြီးဥပဒေပညာတာပဲဒီပြောချင်တာကအဲ့ဒီပါနော်သာသနာတော်မှာကောင်းတဲ့တန်ခါတွေရှိတယ်မကောင်းတဲ့တန်ခါတွေရှိတယ်မကောင်းတဲ့တန်ခါတွေတွေ့တဲ့အခါမှာကိုယ်စိတ်ထဲမှာအကုသို့မဖြစ်မခံနဲ့အင်းသူတို့တွေဟာဆရာသမားတွေမဆုံးမတော့အခုလိုဖြစ်နေတာပဲလို့ပဲဒီလိုနားလည်ပြီးရမှာပေါ့နားလည်ပြီးလဲဆိုကိုယ်စိတ်ကိုကိုနားလည်တာပြောတာတော့ကိုယ်စိတ်ကိုကိုနားလည်တာပြောတာအခုတော့မဖြစ်အောင်ကိုယ်စိတ်ကိုကိုနှလုံးသွင်းဖို့ဝင်နေပြောနေတာနော်မကောင်းတဲ့ပုံစံတွေကိုကိုယ်ဝင်ရမယ်လို့ဆိုလိုတာမဟုတ်ဘူးတူရမယ်လို့ဆိုလိုတာမဟုတ်ဘူးကိုယ်စိတ်ထဲမှာအခုတော့မဖြစ်အောင်ဘယ်လိုနှလုံးသွင်းမလဲဆိုတာကိုပြောတာနော်ဘုဖြစ်ဆိုပြီးတွေးခိုင်းတာမဟုတ်ဘူးအခုတော့ဖြစ်မခံဘူးကိုပြောတာနော်ကိုယ့်ကိုမကြည့်ညိုရင်မကြည့်ဘဲနေလို့ရတယ်မလူဘဲနေလို့ရတယ်ကိုယ့်ဘယ်ဘဲနေလို့ရတယ်တောင်းကမသွားပဲနေလို့ရတယ်ဘာမှမဖြစ်ဘူးနော်အဲအဲ့တော့မကောင်းတဲ့ပုံစံတွေကြည့်ပြီးတော့ဒေါသတွေဖြစ်တာမျိုးဖြစ်ဖို့ပြောနေတာအခုကတော့နော်အဲ့တော့တို့ဟာတို့ကြည့်ပြခဲ့တဲ့ပတ်ဝန်းကျင်နဲ့ဆိုင်တယ်လို့နားလည်ပြမှာဖြစ်ပါတယ်နော်တို့ရှင်းနေလာတဲ့ပတ်ဝန်းကျင်ဆရာသမားတွေပေါ့အများကြီးမူတည်တယ်ဆရာသမားတွေကဆုံးမဖို့မရှိဘူးဆိုလို့ရှိရင်နော်ညတာစားခြင်းစားမှာပဲပတ်စံခြင်းခိုင်းမှာပဲဈေးဝယ်ခြင်းဝယ်မှာပဲနော်ဆော့ဘလုံးကခြင်းကံမယ်အဲ့လိုတွေဖြစ်နေတာသာသနာမှာလေသုံးမမဲ့လူမရှိဘူးပြည့်ပြည့်မဲ့လူမရှိဘူးအဲ့ဒါကိုပဲတချို့ကလည်းအပိထောက်ခံတဲ့လူတွေလည်းရှိတယ်အပိထောက်ခံတဲ့ခါမှာဆိုလို့ခင်မင်းတို့အပိထောက်ခံတာမျိုးကြတော့ဒါကုသိုလ်စိတ်မဟုတ်တော့ဘူးလေမဟုတ်တာတွေလုံးဝမှန်လည်းသိတယ်နော်သီလတွေတက်နေမှလည်းသိတယ်သီလတက်တာကိုအပိတဲ့အနေနဲ့ထောက်ပံ့နေလဲဆိုရင်တော့အကုသိုလ်ရဲ့အဲ့ဒါကုသိုလ်မဟုတ်ဘူးနော်အခုတို့ပဲကိုနဲ့ခင်တို့မဟုတ်တာလုပ်နေမှသိရတဲ့နဲ့ထောက်ပံ့နေတာကတော့ဒါအခုတို့ပဲဒီလောက်ကိုတမန်ကြီးပညာကုံကိုကြည်ညိုမှကုသိုလ်ဖြစ်ပါတယ်နော်အဲဒါဆိုလို့မကောင်းတာတွေလုပ်နေတဲ့အခါမှာသူတက်ထောက်ပံ့တဲ့အခါမှာစိတ်မထားတက်ရင်အခုတို့ဖြစ်သွားတတ်တယ်နော်ကြည်ညိုစရာမကောင်းတဲ့အခါမှာစိတ်မထားတက်ပဲနဲ့သွားလှုပ်လို့ရှိရင်အခုတို့ဖြစ်တတ်တယ်ဒါစိတ်ထားတက်မှကုသိုလ်ရမှဖြစ်တယ်စိတ်ထားတက်မှကုသိုလ်ရမှဖြစ်တယ်ကိုကိုွယ်တဲ့ဘုန်းကြီးကအာလိစီဒုတိယသီလအကျင့်ပြတ်တဲ့ဘုန်းကြီးဖြစ်နေတယ်။မိဘဘိုးဘွားအစစ်သက်ကကိုကိုွယ်လာတယ်အကျင့်ပြတ်နေတယ်။ကိုလည်းသိတယ်ဒီဘုန်းကြီးအကျင့်ပြတ်မှလည်းသိတယ်။အဲ့မှာတန်ရုံးစေပေါ့နော်။မိဘဘိုးဘွားအစစ်သက်ကကိုကိုွယ်လာတဲ့ဘုန်းကြီးဆိုတော့မစွန့်နိုင်ဘူး။ဘုန်းကြီးအကျင့်ပြတ်မှသိမစွန့်နိုင်ဘူးဘုန်းကြီး။အဲ့တော့ဓမ္မဝါဒီပုဂ္ဂိုလ်ကြီးကသူတော်ကောင်းတွေကပြောတယ်ဒါဟာအာလိစီပဲဒါကဒုသီလာပဲလို့ပဝင်းကျင်ကပြောလာတယ်အဲ့ဒီကမှမခံမရနိုင်ဖြစ်ပြီးတော့နော်ဆွေဖုံးကြီးမျိုးဖုံးကြီးဖြစ်တော့မခံမရနိုင်ဖြစ်ပြီးတော့ကိုဖုံးကြီးဘက်ကကိုရက်တည်တယ်မိကိုချစ်တော့ကိုကိုဖုံးကြီးကိုပဲအပ်ပြီးမယ်ဆိုတဲ့ပုံစံမျိုးအဲ့ဒါကတော့အကုသိုလ်ဖြစ်သွားပြီနော်အဲ့ဒီမှာကိုထောက်ခံတာအကုသိုလ်ပဲအာလိစီဒုတိယလာကိုအားပေးတာအခုတို့ပဲလေ။အဲ့တော့အာလိစီအမှုကိစ္စတွေဒုတိယလာအမှုကိစ္စတွေအားမပေးရအောင်ထောက်မခံရအောင်လားအခုတို့ပဲ။မကောင်းတဲ့ကိစ္စကိုတိတိနဲ့အားပေးတယ်ထောက်ခံတယ်ဆိုတာအခုတို့ပဲ။နော်။အသတိပြုစရာဖြစ်တယ်။သတိပြုစရာဖြစ်တယ်။ဒါကြောင့်ဦးဇနုသာသနာတော်မှာကြည်ညိုစရာကောင်းတဲ့တန်ခါနဲ့ကြည်ညိုစရာမကောင်းတဲ့တန်ခါနှစ်မျိုးတွေ့တဲ့အခါအလုံးသတိထားစရာပဲ။ဒါကြောင့်ကြည့်လို့ဆရာမကောင်းတဲ့တံခါးတွေနဲ့ပတ်သက်ပြီးဥပ္ပဒေမှာအကုသိုလ်ဖြစ်မခံဘူး။အကုသိုလ်ဖြစ်မခံဘူး။အဲ့တော့ကြည့်လို့ဆရာကောင်းတဲ့တံခါးတော်တွေသာသနာမှာရှားတော့ရှားလာတာပေါ့။ဒါပေမဲ့မြတ်စွာဘုရားကောင်းတဲ့စူးစမ်းမှဖြစ်တယ်။ဘုရားရဲ့ဓမ္မကိုလေးစားမြင်လို့တဲ့တံခါးတွေဝိနည်းတော်ကိုလေးစားမြင်လို့တဲ့တံခါးတွေမြတ်ပြတ်ဘုရားအောင်စလို့ဓမ္မတွေစူးစမ်းပြရမှဖြစ်တယ်။တံခါးတော်တွေကိုအစည်းလေးပါးနဲ့လူတိုင်းတစ်ခါမှာအဆောက်အအုံလူတိုင်းတစ်ဖက်အသိရကြီးတယ်။ဘာပဲစတဲ့လူတွေကြမယ်ဆိုလို့ရှိရင်သာသနာတော်ကဘယ်တော့မှကောင်းလာမှာမဟုတ်ဘူးလေ။သ
ไอ้อ่ะมาอัศวะบ่ได้อ่ะไม่ตื่นต่อบ่รู้สรุปอธิตินะไม่เปลี่ยนจักรู้สรุปเบรอมมาก้าวน่ะมาบ่เข้าหูก้าวน่ะมาบ่เข้าหูแต่แล้วเนี่ยเป็นจินตนาการเลยสรุปเนี่ยไม่ตัดไหนหมดเนาะเดี๋ยวมาในงานตะการะกามาฤาฐานี้เนี่ยเป็นจินตนาการฤาที่แท้กูไม่ก้าวไหนหรอกกูล่ะก้าวอ่ะลงไหนมั้ยดีแล้วไม่ใช่หรอกกูล่ะกูเซ็นซาอ๋อกูจะโนเบยากูมานี่ฉัตตะไม่ได้หรอกถ้าก้าวตัวผิดทัวไปล่ะดีแท้ก้าวอ่ะไม่ล
lo nggak cinta dia, ya dah sahara boleh cinta dia, apa sahaja nak dia cinta dia, pungi ni bolong kan dia cinta dia, pungi ni kurang zio ini le, cinta dia jadi apa ni, cinta dia lo tak nak apa lulu jangan lewa malam, jangan naik mu, macam cinta mana, cukup si jangan mu sudah sila malam, ah dah macam cinta naik mu, baru kau apa lulu pun le, baru bahagian naik pun le, baru bahagian lupa naik pun le, senang apa dia lecak, ini kekal lo mahu guna cinta dia jadi, pungi ni pasal kau ini cinta dia. Pokoknya ni video je leh cina dek, pokoknya ni zio leh cina dek, pokoknya ni ini leh cina dah. Pokoknya ni bau ini leh cina dah. Eh, di lo cina ni mana? Untuk lo tanda lo jadi, belum lo kau naik rumah leh, belum lo tu jinu jaro rumah leh. Kau naik rumah ni tu, kau naik rumah. Tapi untuk lo tanda lo tu, tu dia je cina, kau dia cina, tapi si cina je lo di leh cakap tu binten leh lupa tak, tu binten leh lupa tak. Ini dah jauh di mana? Balik aku biar dia tuai bon, lo kau ni. Yang sih, wini mesti ni ada lebih cepat macam, tapi ni bingi memang di bawah ni. Wini nama ni lo, wini mesti lebih cepat macam, so lo, tu jenuh dah. Kau dah lama ni lo bawa jinu. Kalau kau nak, kalau bawah ni ye so lah, ye macam sesi mula, macam sesi nama so apa, ya aku cakap jinu, kalau kau nak, kalau kau wini ni mesti lo bawah ni tu ye, tu lo, dah dah siapa macam, bawah ni aku belum cepat macam, kau ni so lah, senang apa, no? Mungkin dia punya lepung ini tu, yang aku belum cuci ni, mana esok aku dilan sama, dilan sama apa, dilan sama. Cina punya jalan, aku kau tak punya no, cina punya uno. Beli kafe ni, siapa kau ni? Aku masih sombong uno, jadi kau tak punya kan? Sabi doa tu balut le. Yang aku ti awal tu lo deh ni. Yang aku ti lo, yang aku jeju deh ni. Ubre cuci aku lo, jeju deh ni. Alam siapa mana? Yang mungkin dia punya lepung kau deh, aku belum jeju mana? Yang kau tuan belum lo mana? Wini lisa lah, orang balok naik balai sura aku. Nila cawu ya macam tu. Tapi alam atau macam ni, no kota lah begini je, no. Belok pinjam apa badul eh. Balik kampi pinjam belok pinjam apa badul eh. No kau ni. Ini dah jauh dini. Tergadang malu ini, no. Dua tangan aja ha. Aku pemalai, jadi mudi deh sura aku. Ini dah jadi macam tu barang. Ini dah jauh dini, lu cina ni tergadang malu sura alam. Tengah ramai aku, cina ni ni pada ni lo. Bunda alu roja, cina dia bodoh barang. Ada makan tilian dek, no? Ani sih dok tilam makan tilian dek. Abi anak ni nanti nyonya ini noda. Aku tu we surat tu bawa undang leh jambi dok. Budak ni surat tanah dok aku. Budak alu dok aja. Kau gue sih kah topan naik dek. Memang bang naik bawa lagi ni apa sih? Kozi kozi, jual atau naik jual bazi kau tadi. Jadi cakap yang wujud, jadi kerja dia lagi susah. Siapa ya? Dari video tu di, Mahavihara Chongdai Nai, Ringtung Dong Buja Gungdo, Sacha Sating, Tangaro Sindunya Doa, Mumya Do, Kebay Bosen Nidukwa. Tengah domnya, caca tada, kriya petiba, atau naya dua, tengah sang alu, puja demayu alu, isi leba alu, tengga alu, caca alu dogo, jodi swa, turan jaba kongi, sebaya, ikut do kamu di, naya jauh jauh, tau bang kamu di.
ဖြစ်ပါစေသာဖြစ်ပါစေသာရှင်ဘုရားဒီကုသိုလ်ဤပောပါကကိုမိဘဆရာသံဃာတော်အပေါင်းဘာယကဒါယိကမအပေါင်းဓမ္မပေါင်းနှင့်တကွာတတဝဟုသမျှတို့အားမြတ်ပေးဝေကြပါကုန်၏မြတ်ပေးဝေကြပါကုန်ဘုရားရကြ၍ကျမ်းမာကြသည်ချမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေတော်အလုံးသာကြသည်ဘုရားအမြရောကြပါကုန်သောသာသာသာအလုံးသာကြသည်ဘုရားမြာဂျီရောမူကြပါဘုရားသာသာသာဟာလိုခါကြသည်မြာဂျီရောမူကြပါဘုရားသာသာ